么你也比多了你啊？你杀鸡啊？嗯 <noise>。<noise> မနေ့ကဟိုကရောက်သွားပြီနော်အဲ့တော့ chapter questions ကျွန်မရောက်သေးဘူးတခြားတော့ပြောပါဦးကျွန်မရောက်သေးဘူးနောက <laughs> ်ခဏနေဟိုက density ပဲရောက်သေးတယ် sorry no? sorry ကဲဒီနေ့ပြောမှာ density เนาะ density ဆိုတာဘာလဲဆိုတော့ density ဆိုတာအရာဝတ္ထုရဲ့ quantity တစ်ခုပဲပေါ့အဲ့လိုပဲပြောလို့ရမှာပေါ့နော် ဘာဖြစ်လို့လဲဆိုတော့အရာဝတ္ထုအဲ different matter ဆိုလို့ရှိရင် different density ရှိတယ်။ same matter ဆိုလို့ရှိရင် same density ရှိတယ်။ဥပမာ gold မိဒိနေရာထွက်တဲ့ gold ပဲဖြစ်ဖြစ်အပောက်မှာကြိုက်တဲ့ gold ပြော gold ပေါ့ဟုတ်လား gold အကုန်လုံး ਦੀ သူ့ရဲ့ density ကတစ်မျိုးတည်းပဲရှိပါတယ် density ကတစ်ခုပဲရှိတယ်။အဲလိုပဲ water မိဒိ water မှာဆို density ကတစ်ခုပဲရှိတယ်။ဒါပေမဲ့ salt water နဲ့ အဲဖရက်ရှ်ဝါတာ ਨੇ တော့နည်းနည်းလေးကြွာပါတယ်ဒန်စတီယာမတူပါဘူး။နော်။ဆော့ဝါတာကဒန်စတီနည်းနည်းပိုများပါတယ်။ဖရက်ရှ်ဝါတာဒန်စတီနည်းနည်းညော့တယ်။ဥမာဖရက်ရှ်ဝါတာကဒန်စတီက1000ကီလိုဂရမ်ပါမီတာကုဆိုလို့ရှိရင်ဆော့ဝါတာက over 1000. 1025, 1035အဲ့လိုပေါ့။ ตุเนียอณีอถาอไลกาเนเนกว่าบาเฟรเลยล่ะสรุปว่าตู้มันซ้าเปอร์เว่มหมูอเหมอเน่บ่หมูดีละซอฟต์วอเตอร์ก็เนาะซ้าเปอร์เว่มหมูมะได้สรุปชินเยดันซิตี้ปู่มะตัวเดอะไรเจ้าบ่รู้เฟรชวอเตอร์เเละมาเนเนเปะปอให้ซอฟต์วอเตอร์มาตู้ละปูี้ปอเดอัพวอเตอร์ทรัสต์ก็ซอฟต์วอเตอร์มาปู่มะได้ดันซิตี้มะได้อะตั่ว နော်အဲ့တော့အဲ့လိုလေကွာတာတော့ရှိတယ်ဆော့ဝါတာနဲ့ဖရက်ဝါတာဒါပေမဲ့ဖရက်ဝါတာဖရက်ဝါတာချင်းဆိုရင်ဒက်စတီကအကုန်တူတူပဲအဲ့လိုပဲ Gold ဆိုရင် Pure Gold ဆို Pure Gold ရဲ့ဒက်စတီ Solvent ဆို Solvent Density Ion ဆို Ion Density တစ်ခုချင်းမှာဒက်စတီတိကျန်ရှိပါတယ် Hydrogen Helium အပေါလုံးမှာရှိပါလားဟမ်အဲ့တော့ Density က yeah. Material ရဲ့ Properties လို့ပြောလို့ရပါတယ် ထသသအစုအရာကတမကသ်အတခ်မတမကပီောလသ်အတ်ကောမမစကမစကမအတခမစသသကပအင်ာရတ်။ matter ရင်းဖွဲ့စည်းထားတလေအဲ့ဒါကို mass လို့ပြောတာပါအဲ့တော့ density ရဲ့ second paragraph ကိုကြည့်လိုက်ပါ the mass of an object is the amount of matter it is made of အဲ့ဒါ definition ပါအဲ့ဒါလေးရေးရပါမယ် mass mass က definition ဖြစ်ပါတယ်เนาะ mass ဆိုဘာနဲ့တိုင်းလဲဆိုတော့ kilogram နဲ့ gram နဲ့တိုင်းပါတယ်เนาะဘလောက် matter နဲ့ပါဝင်ဖွဲ့စည်းထားတလေဟုတ်ပြီနော် အဲ့ဒါကို봐လို့ခေါ်တာလေ mass လို့ခေါ်တာသူ့ရဲ့ mass က 1kg 2kg 3kg ဒါမျိုးပြောလို့ရရတယ်လို့ 1g 2g 3g ဒါမျိုးပြောလို့ရပါလေ mass is the measure in kilogram mass ကို kilogram နဲ့တိုင်းပါလေ kilogram ရဲ့အစတထောင်ငယ်တဲ့ unit က gram ဖြစ်ပါတယ် gram နဲ့ kilogram 1000ကွာပါလေ1000 1000 gram ကို1 kilogram လို့ခေါ်ပါတယ်အဲ့ဒါက mass က Defin definition and unit ပြန်ရင် density ရဲ့ definition density is a properties of material ဟုတ်ပြီနော် density ရ material ရဲ့ properties ဖြစ်ပါတယ်ဘယ် material ဆိုလို့ density ကိုရှားလိုက်တာနဲ့မိသည့်အစည်းဆိုတော့ကိုအဖြေထုတ်လို့ရတယ်ဟုတ်ပြီနော် density နဲ့ဒီအရာဝတ္ထု啊ဘာအရာဝတ္ထုပါလို့သတ်မှတ်လို့ရတယ်ဒါကြောင့်မလို့သူ properties လို့ပြောထားတာဖြစ်ပါတယ်အဲ့တော့ ไอ้นักขุยี้อ่ะแมสဆိုပြီးတော့အပေါ်မှာကောင်းစင်တက်ပါ the mass of an object is the amount of matter it is made of အဲ့ဒါတခုရေးမြင်ပြီးရင်အောက်က unit unit ဆိုပြီးတော့ gram or kilogram လို့ရေးလိုက်ရင်ရပါတယ်ပြီးရင် density density is the quantity of a material ဒါက density ရဲ့ဗါလဲ definition ဖြစ်ပါတယ်။ဟုတ်ပြီနော်။အဲ့တော့ density ရဲ့ definition အောက်မှာဗားရေးရမှာလဲဆိုတော့ density ရဲ့ပုံသင်နည်းရေးရပါမယ်။ density ပုံသင်နည်းကဘေးမှာ block လောက်တာဘောင်ခတ်ပေးထားတယ်။ density is equal to mass divided by volume. D is equal to m by v. mass ကို m လို့ရေးပြီးတော့ volume ကို v လို့ရေးတယ် density ကို d လို့သူရေးထားပါတယ်။ ဟုတ်ပြ go, go, <laughs> <ored Krishna hyd observing> ီနော်ကဲအဲ့တော့အာလာလေးရေးရမယ် mass က definition ရေးရမယ် density ရဲ့ definition ရေးရမယ် mass က mass က definition အောက်မှာသူ့ unit ရေးရမယ် density ရဲ့ definition အောက်မှာကြတော့သူ့ရဲ့ unit ကဘာလဲဆိုတော့ mass ကိုကီလိုဂရမ်နဲ့ပြောရင် volume ကမီတာကုခီလိုဂရမ်ပါမီတာကု mass ကိုဂရမ်နဲ့ပြောရင် volume ကိုစင်တီမီတာကုအဲ့လိုမျိုးလိုက်ဖက်အောင်ထည့်ပေးလို့ရပါတယ်ဂရမ်ပါစင်တီမီတာကုဒီနောက်ခုသလုံးက ခတရ်ကကမကကပမာကပြခရ်ကပမခက်ကမခခခခ်ခတခ်။အရေရကတ်အအအ်ရေလပါ။ရေပီောအခတစ်သတ်ပပမပနှမရှိ်သှ်။ ဘာပဲလို့လဲဆိုတော့ mass တို့ဘာတို့က basic quantity တွေဖြစ်တဲ့အတွက်တို့တို့မှပုံနေ ਨਹੀਂ မရှိဘူးတို့ကထတ်တွတ်เสียမှာမလို့ဘူးဒီတိုင်းပဲ mass balance ပေါ်မှာတင်ပြီးခြင်လိုက်တာနဲ့ရပါတယ်ဒါပေမဲ့ density တို့ force တို့ဟ ला acceleration တို့ speed တို့ velocity တို့ဒါမျိုးဟာတွေပေါ့အဲ့လိုမျိုးတွေကြတော့ပါလေ direct unit တွေလို့ပြော Direct properties တွေလို့ခေါ်ပါ Direct တွေဖြစ်ပါတယ် direct quantity တွေဖြစ်တဲ့အတွက်အဲ့ဒါတွေကတော့မပြောင်းလို့ပြရမယ်။မြှောက်တာစားတာတွေကိုတိပိပြီးသား basic တွေကိုပြန်ပြီးတော့ basic quantity တွေကိုမပြောင်းလို့လဲမြှောက်တာစားတာတွေလုပ်တယ်ပေါင်းတာနှုတ်တာတွေလုပ်ပြီးတော့ direct unit တွေ direct quantity တွေဖြစ်အောင်ပြန်လုပ်ထားတာဖြစ်တဲ့အတွက် mass မှာတော့ formula မရှိဘူး။သို့တော့ density မှာကြတော့ formula ရှိပါတယ်အတွက်ပုံစံ။အဲ့တော့ကြည့်အောင် density ရ density ကိုနော် ဘာမှာကြောင်းတက်ခဲ့မှုတဲ့လူတွေကြတော့ဒန်းစတီကိုဒါမျိုးနဲ့ရေးတာတွေ့တယ်အဲ့ဒါရိုးလို့ခေါ်ပါတယ်ရိုးရိုးလို့သတ်မှတ်ထားပါတယ်အဲ့ဒီစတေတာရိုး is equal to m / v လို့ရေးတယ်ဒီမှာတော့ဘာနဲ့ပြီးလဲဒန်းစတီက d လို့ပြီးလိုက်တယ် d is equal to m / v လို့ပြောထားတယ်တူတူပါပဲမိတိဟာတုံတုံဟုတ်ပြီနော်ဒီပုံသေနည်းက mass ကို volume နဲ့ဆိုင်းဒန်းစတီရရတယ်ဒါပဲအဲ့တော့ mass ကကီလိုဂရမ်ဖြစ်တယ်ဆိုတော့ကျန်ကဒီကောင်းကမီတာကုနဲ့တွားတယ်ဒါ లై ဖက်တဲ့ unit ပေါ့အဲ့တော့ကီလိုဂရမ်ပါမီတာကုရေးတဲ့နေရာမှာလည်းဒီလိုလည်းရေးလို့ရပါတယ်ကီလိုဂရမ်ပါမီတာကုပါဒီလိုလည်းရေးလို့ရပါတယ် -3 နဲ့ရေးလည်းရသလို divided by မီတာကုလို့ရင်းရင်လည်းရပါတယ်တူတူပါပဲအဲ့ဒီခုอ่ะပြီးတော့နောက်တစ်ခုပါတုံးလဲဆိုတော့ gram ပါဆိုရင် centimeter cube gram ပါ စင်တီမီတာ9ဒီလိုရင်းနဲ့ရပါတယ်ဒီနှမျိုးတုံးတယ်အဲ့တော့အဲ့နှမျိုးကိုဘယ်လိုပြန်ဖွဲ့ရသလဲဘယ်လိုအနေနဲ့ဘယ်လိုပြောင်းရသလဲဆိုတာညီပြပြပ니다เนาะ fresh water ရဲ့ density ဘယ်လောက်ရှိလဲဆိုတော့ water density เนาะ d water ပေါ့ equal water density က1000 kg/ မီတာကျုပ်ဖြစ်ပါလားဟုတ်ပြီเนาะ1000 kg/m³ အဲ့ဒါကဒီအောက်မှာလည်းပြီးထားပါလေเนาะ kg/m³ နဲ့ပြီးထားတာဖြစ်ပါပြီ1000 kg/m³ ဆိုပြီးပြီးထားပါဗျာเนาะ water ဒီ1000 kg/ မီတာကျုပ်ဟဟဲ့အဲ့တော့အဲ့ဒီកောင်ကို gram per centimeter cube ဘာလို့ဖွဲ့មិခေါ့ပြီเนาะ OK ကြည့်အောင်လွယ်ပါတယ် तू อ่ะတကယ်တကယ်อ่ะ gram per centimeter cube ဖွဲ့ခြင်းဘာလို့ ਆ gram ကို kilogram ပြောင်းအာ kilogram ကို gram ပြောင်း meter cube ကို centimeter cube ပြောင်းပြီးပြပေါ့အဲ့တော့အဲ့ဒါをတွက်ပြ 1000 kg/m3 အဲ့ဒါကို g/cm3 အခွဲကြည့်အောင်1000 kg/m3 ဆိုတာဗာနဲ့အတူတူပဲလေဆိုတော့1000 kg ကို1 m3 နဲ့စားထားတာနဲ့တူတူပါပဲ m3 လို့ပြေးလိုက်ပြီဆိုတော့1 m3 ပါ ရှိမှာပါပဲရှိတယ်ခဏငါ1ပဲရှိတယ်ဘာဖြစ်လို့လဲအောက်ကခဏပျက်အောင်စားထားတာဖြစ်တယ်အောက်ကတဖြစ်သွားတယ်အပေါ်ကတောင်စံကျန်နေတာပါကောင်းပြီအဲ့တော့မှကီလိုဂရမ်ကိုဂရမ်ဖွဲ့ခြင်းဘာလုပ်ရမလဲဆိုတော့ကီလိုဂရမ်နဲ့ဂရမ်က1000 times² ပါတယ်ဒါကြောင့်မလို့1000နဲ့မြောက်လိုက်ပါတယ်အဲ့ဒါဂရမ်ဖြစ်သွားပြီကီလိုဂရမ်ကနေဂရမ်ဖြစ်သွားပါပြီ1မီတာကျုဆိုတဲ့တဘောကဘာပြောတာလဲဆိုတော့1မီတာ3ခုမြောက်ထားတာအဲ့လိုပြောတာ ਨੇ တူတူပါပဲ 1 one into one into one. * 1 * 1တက်နေတက်နေတက်နေတက်ကဘယ်နှခါမြောက်မြောက်တက်ပဲရပါတယ်မီတာကျုဖြစ်တဲ့အတော့3ကမြောက်ထားတယ်ဆိုတာသိရပါမယ်အဲ့တော့1မီတာ* 1မီတာ* 1မီတာဒီလိုနားလည်ရပါပြီအဲ့တော့မီတာအလုံးကိုစင်တီမီတာဖွဲ့ရအောင်မယ်ဘယ်လိုဖွဲ့မလဲအပေါ်ကအရင်ဆုံးကြည်လိုက်ပါအပေါ်ကဟာကိုကြာအရင်ဆုံးမြောက်ပေးလိုက်မယ်တက်နောက်မှာ3ညအဒီမှာ3လုံးဒီမှာ3လုံး6လုံးဖြစ်သွားပါပြီတက်နောက်မှာ3 6လုံး အဲ့ကဂရန်ဖြစ်သွားပြီအပေါ်ကဂရန်မှာအောက်ကမီတာက <t> ျူတွေကိုမီတာတွေကိုစင်တီမီတာလိုက်ဖွဲ့ရမယ်1မီတာမှာ100စင်တီမီတာရှိပါလားဒါဆိုရင်တစ်ခုချင်းမှာ100စင်တီမီတာဆိုပြီးလိုက်ထည့်လိုက်ပါဟောအောက်ကလည်းစင်တီမီတာကျူဖြစ်သွားပါပြီအဲ့တော့ဒီမှာနှလုံးဒီမှာနှလုံးဒီမှာနှလုံးဆိုတော့စုစုပေါင်း19မှ26လုံး အဲ့တော့အပေါ်ကဂရမ်ဖြစ်သွားပြီးအောက်က cm2 ဖြစ်သွားပါတယ်။ဒါနဲ့ဒါနဲ့ cancel each other လောက်လိုက်လို့ရှိရင်1 g/cm2 ရပါတယ်။အဲ့ဒါဒီဘာနဲ့တူတူပဲလေ1000 kg/m3 နဲ့တူတူပါပဲ။1 m3 မှာ1000 kg ဖွဲ့စည်းထားတယ်ဆိုရင်1 cm3 မှာဆိုရင်1 gC နဲ့ဖွဲ့စည်းထားတယ် အလှရ1 g အနံ1 g အမြင့်1 g ဆိုတော့ဖူပါတုံးလေးနဲ့ဖွဲ့ကြည့်ထားတဲ့ဆိုတာပြောတဲ့သဘောပါเนาะအဲ့ဒါကဘာလဲဆိုတော့ဒီလိုပြောတာဒါကကီလိုဂရမ်အတုံးကြီးပေါ့အားလုံး1မီတာစီရှိတယ်ပေါ့ကီလိုဂရမ်အတုံးဒါက1မီတာစီရှိတယ် ဒီထဲမှာဘလောက်နဲ့ဖွဲ့စည်းထားလဲဆိုတော့ water ကသူ့ရဲ့ mass က1000 kg နဲ့ဖွဲ့စည်းထားတယ်။အရင်ကောင်ကိုပဲအတုံးသေးသေးလေးတွေတုံးလိုက်တဲ့အခါ1 g အတုံးလေးတွေရမယ်။အဲဒီ1 g အတုံးလေးတွေကြာတော့ matter ဘလောက်နဲ့ mass ဘလောက်နဲ့ဖွဲ့စည်းထားလဲဆိုတော့1 g အတုံးလေးတောင်ဖြစ်သွား။1 g အတုံးလေးတွေကဘလောက်နဲ့ဖွဲ့စည်းထားလဲဆိုတော့1 cm³ နဲ့ဖွဲ့စည်းထားတယ်ဆိုတာဖြစ်ပါသွားတယ်။ ဟုတ်ပြီနော်100စင်တီမီတာအဲ1မီတာကိုဘာပြန်လို့လဲ1စင်တီမီတာအတုံးလေးတွေပြန်ခွဲထုတ်လိုက်တယ်1000ကီလိုဂရမ် ਨੇ ရအဲ့ဒါဆိုလို့ရှိရင်သူ့ရဲ့ mass က1 g လို့ပြောတာအတူတူပါပဲ1စင်တီမီတာကုဗတုံး cube မှာเนาะ cube 1စင်တီမီတာ1စင်တီမီတာ cube မှာဆိုရင်1 g ਨੇ ဖွဲ့စည်းထားပြီးတော့1မီတာ cube မှာဆိုလို့ရှိရင်1000ကီလိုဂရမ် ਨੇ ဖွဲ့စည်းထားတယ်အဲ့ဒီ unit နဲ့ကုတူတူပါပဲအဲ့ဒါကိုပြောတာ ແລ້ວເອົາດາລີ້ໂຄກໄລ່ເບົາຕွက်ຖ້າແດ່ອຸສາລີ້ຍາວແນ່ຫາລີ້ກຣາມປາຊຽມຈຸກະຫນີ້ກິໂລກຣາມປາ મી ເຕີຈຸປ່ຽນປ່ຽນບໍ່ປ່ຽນຫຼົ້ມໄດ້ສູດຕູລົກເຂດແດ່ຫາຍາວມຽນປ່ຽນຫຼົ້ມປະຖອງແນ່ມຍောက်ຖ້າແດ່ຫາຕະຖອງແນ່ຊາໄປຕາຍາດີໃນໄລ່ໂຕຕາຍາດີອະຊາທູດລະຫາ1/100ດີໄລ່ອະຊາທູມິປີ້ຈັດໂຕຍາດດາລີ້ຍັງຄູລະຄູປີ້ຍິນປິ It, yeah la hey, oh, ma ပ no? ိဒါ तीय အ si ေးဟုတ်ပြ ia, hu, no? ီအေ ang, eh? ာ်ဟို definition တွေရေးထားဖို့မမေ့နဲ့အောင်နော်ဘတ်စာောက်တည်းကပဲကြည့်ပြီးရေးရမှာပါကြာပြောင်ပြင်းရေးပြီးတော့ mass က density ရဲ့ပြီးရင် density ပုံသင်ပြီးရေးပြီးရင်သူ့ရဲ့ unit တွေထားရယ်ကြောက်ကောင်းပြီးကြည့်အောင်အခုနော်ပြန်တွက်ပြပါမယ်1 g ပါစီအမ်ပြုတ်ကိုပြန်ပြီးဖွဲ့မယ်ဘလောက်ကီလိုဂရမ်ပါမီတာကျုနဲ့တူလဲလို့ပြန်ဖွဲ့မယ်ဟိုဘက်မှာ1000လို့ရထားတဲ့အတွက်1000ပြန်ရကဲကြည်အောင်1ဂရမ်ပါစီအမ်ပြုတ်ဆိုတော့1ဂရမ်ကိုတ1စီအမ်ပြုတ်နဲ့စားထားတာဖြစ်ပါတယ်အဲ့တော့ဂရမ်ကိုကီလိုဂရမ်ဖွဲ့ခြင်းယင်း1000နဲ့ divide လုပ်ရတယ် အကတကင်တ်အြိ်အောမာသ်အအသအ်အကကင်ဖြစ်သွားပြ်ကိုတထစ kgခြ် ပစမကာကုစကဝစမကာအတစကာအတစမကြာသုံါ။ပပောအရာသတ်လပ်ရေးမ်ခြိ်ပါ။ဝပသ။ 10 to the power 3လို့ရေး lambda ဒါ standard form နဲ့ရေးတာပါ10နောက်မှာ0 0 0လုံးရှိလို့10 power 3လို့ထည့်လိုက်တာပါအောက်ကကျတော့1/100 cm ကို meter ဖွဲ့ခြင်းတရားနဲ့စားရပါတယ် meter ဖြစ်သွားပြီဒီကောင်လဲ1/100 meter ဒီကောင်လဲ1/100 meter အပေါ်မှာ10 power 3ဆိုတော့ ဒီအပေါ်ကို10 power 3ကိုတင်ရင်10 to the power -3 လို့ရေးလို့ရပါတယ်။အပေါ်ကိုတင်လိုက်ရင်အနုတ်ဖြစ်သွားပါတယ်။အောက်ကဒီမှာဘယ်လောက်လဲဆိုတော့10 square ဒီမှာလဲ10 square ဒီမှာလဲ10 square အောက်ကအကုန်လုံးမြှောက်လိုက်လို့ရှင်ရင်10 to the power 6 10 power 6ရပါတယ်။ဒီမှာ10 square ဒီကောင်10 square ဒီကောင်10 square ဟုတ်လား square tan square တွေ tan square တွေအောက်အောင်ချင်းအားလုံးမြောက်အပေါ်အပေါ်ချင်းကြောက်တစ်တလီတစ်တလီတစ်ဆိုတော့တစ်ပဲအပေါ်ကတော့1ကိုဘာနဲ့မြှောက်မြောက်1ပဲယူပါလားအဲ့တော့ tan square 3ကဆိုတော့ဘာလို့ ਆ လဲဆိုတော့ multiply လုပ်မယ်ဆိုလို့ရှိရင် base တွေ့ရင် power ကျင်းဘာလို့ယူရလဲပေါင်းပေးရတယ် multiply လုပ် divide လုပ်ရင်နှုတ်ပေးရတယ်အခု tan power 6ဟုတ်ပြီနော် tan power 6ကအမြောက်ထားတာဖြစ်တဲ့အတွက်အောက်အောင်ချင်းအကုန်မြောက်ထားပြီဆိုတော့ tan^2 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 မြောက်လာတယ် tan power 6ကောင်းပြီကြည့်အောင်ဒီကောင်နဲ့ဒီအပေါ်တင်လို့ရတာပဲဒီကောင်မှာ tan power -3 အပေါ်က kg ဖြစ်သွားပြီအောက်မှာလည်း meter^2 ဖြစ်သွားပါပြီ tan to the power -6 ပါအောက်က meter^2 အဲ့တော့ဒီ -6 ကဒီအပေါ်တက်တော့ +6 ဖြစ်သွားပါတယ် tan to the power -3 + 6 အနှုတ်က -6 ကအပေါ်ကိုတင်လိုက်တဲ့အခါဖြစ်သွားတယ်အပေါင်းဖြစ်သွားတယ်ပါဝါအဲဒီအတွက်ကြောင့်မလို့ဒီကောင်းဗားရလဲဆိုတော့10 to the power 3လို့ပဲจําပါတယ်6နဲ့3နဲ့လက္ခဏာမတူရင်နှုတ်ပေးရပါတယ်နှုတ်လိုက်တဲ့အခါ6ထဲက3နှုတ်တာ3ကျန်တယ်10 power 3 10 power 3ဆိုတာတစ်ထောင်ပါပဲ1000မှာ3 3လုံးပါကီလိုဂရမ်ပါမီတာကျပြန်ထွက်သွားပါတယ်ပဲအဲ့ဒါလေးပဲကူထားလိုက် ဒါဆိုရင်ကီလိုဂရမ်/မီတာ ^2 နဲ့မီတာ/ဂရမ်/စင်တီမီတာ ^2 ဘယ်လိုဖွဲ့လဲဆိုတာသိရတယ်

ပ <5 S 2> ိုင်းချင်တဲ့ပိုင်းဝေကိုအဲ့လိုအပေါ်နဲ့အောက်အဲ့လိုဖလှယ်လိုက်လို့ရလားပိုင်းချင်တဲ့ပိုင်းဝေဆိုတာ numerator နဲ့ denominator ကသူက power တွေဆိုရင်အပေါ်တင်လို့ရတယ်ဥပမာပြောပြမယ်ဒီလိုဒီလိုနော်အဲဥပမာ x power -3 =ဆိုရင်ဗားနဲ့တူလဲဆိုတော့အောက်မှာ1ရှိတယ်ပေါ့အပေါ်အောက်ဖလှယ်လိုက်မယ်1 power x2 ဖြစ်သွားတာဒါတူရဲ့ mass แก้ป่ะแหละฟอร์มิวลาပဲဒီကောင်อ่ะဟုတ်ကဲဥပမာ x ပါဝါ- 3အောက်မှာက y ပါဝါ- 2ဒီကောင်ဖလှယ်လို့ရပါတယ် y ကိုအပေါ်တင် x ကိုအောက်ပို့ပြီးတော့ y² / x³ လို့ရေးလို့ရပါတယ်အဲ့လိုပါဝါတွေပါတဲ့ဟာကိုအပေါ်တင်နေအောက်ချတယ်ဆိုလို့ရှိရင်မဖြစ်တော့လဲပါဝါမှာ opposite sign ထည့်ပြရဟုတ်ဟုတ်ပြီเนาะ opposite sign အနှုတ်ဆိုအပေါင်းဖြစ်သွားတယ်အပေါင်းဆိုအနှုတ်ဖြစ်သွားတယ်နောက်တစ်ခုရှိတယ် x ^ 5 x ^ 2အဲ့လိုမျိုးဆိုလို့ရှိရင်ဒါကရိုးရိုးကန့်စက်လုပ်တဲ့ဆိုရင်ဒီနည်းငားတည်းอ่ะနှစ်နှုတ် x ^ 3တက်ဂျန်တယ်လို့ပြောလို့ရတယ်လို့အဲ့ဒီနည်းနဲ့မတွက်ခြင်းဦးဆိုတော့နောက်တနည်းတွက်လို့ရတာက x ^ 5 * x ^- 2ဆိုပြီးဂျင်းလို့ရပါတယ်အပေါ်တင်လိုက်တာ အပေါ်တင်လိုက်တဲ့အောက်မှာပါဂျန်လဲဆိုတော့1ပဲဂျန်တယ်အဲ1ဂျန်တာကိုရေးမနေတော့ဘူးအောက်မှာ1နေရှိတယ်မရေးဘူးမက်စ်မှာကအောက်မှာလည်း1ရှိတယ်လို့အရှိ့မှာလည်းပါရှိတယ် x power 5ဆိုရှင်းမှာ1ရှိရလို့ယူဆလို့ရတယ်လို့အောက်မှာ1ရှိရလို့လည်းယူဆလို့ရပါတယ်ဒီကောင်လည်းဒီလိုပဲအောက်မှာ1ရှိရလို့ယူရဒါမှမဟုတ်အဲ1နေကိုမရေးတော့ပါဘူးဟုတ်ပြီနော်အဲ့တော့ဒီကောင်ကိုဘာဖြစ်သွားလဲဆိုတော့ဒီနောက်ခုမှာ မြှောက်တယ်မัลတီပလ िकेशन ဖြစ်တဲ့အတွက် d ပါဝါနှစ်ခုကိုမပါလောက်ပေးရလဲပေါင်းပေးရတာပါပေါင်းတဲ့အခါ ng အနုတ်နှစ်နဲ့ပေါင်းတော့အနုတ်သုံးနဲ့သုံးတပ်ပဲရတာပေါ့ h2 ပဲရတာပေါ့5 2 + 5 -2 ဆိုတော့5 - 2ပေါ့ဟုတ်ပြီနေ is, ာ်အပေါင်းအနုတ်ကတော့မပါလောက်လဲ opposite sign ဆိုလို့ရှိရင်ဘာလဲ opposite sign တော့မဟုတ်ဘာပဲလဲ different sign ဆိုလို့ရှိရင်မပါလောက်ပေးရ မိုင်းနပ်လောက်ပြီးရတယ်လीဒါထုံးစံပဲ different sign အချင်းချင်းဆိုမိုင်းနပ်လောက်ရတယ်ပြီးရင်များတဲ့လက္ခဏာကိုထည့်ရဥပမာ -8 နဲ့- -8 နဲ့ +2 နဲ့နှစ်ခုပေါင်းပါလို့ပြောရင် -8 ရရတာဘာကြောင့်လဲ -8 ဖြစ်တဲ့ဟိုက +2 ဖြစ်တဲ့အတွက်အဲ့ဒီနှစ်ခုက different sign different sign ဆိုဒီနှစ်ခုကိုမပါလောက်ပြီးရတယ် different လောက်ပြီးရတယ်ပြီးရင်များတဲ့လက္ခဏာထည့်ရမှာဆိုတော့ -8 ကများတဲ့အတွက် ရရတဲ့အဖြေမှာမိုင်းနပ်ထည့်ပေးလိုက်ပါရှစ်ထည့်ရနှုတ်ရင်း6ရရတဲ့အနှုတ်ကများတော့အနှုတ်ထည့်ပေးထားပါပြီဟုတ်ပြီနော်အဲ့လိုအပေါ်အောက်ပို့လို့ရပါတယ်ဟုတ်တယ်อืมသင်ချာနောက်ပိုင်းကြရလို့ရှိရင် mess စီမှာ power တွေတင်မယ်ဆရာဒီဘက်ကဟိုကဖြစ်လို့ရှိရင်လေ standard form တွေတင်တဲ့အခါတစ်ခါလေကြရတဲ့အဲ power တွေခြေရတာတွေပဲထွက်ပါတက်ပါတယ်ဒီမှာနော် mess မှာလည်းလာပါလိမ့်မယ်အဲ့ဒါသင်ရမယ်နော်ဒါမှမဟုတ်ခုရှိတယ် h2 နဲ့ ^h2 အဲ့ဒါ h power 6မရပါဘူးမယ်ပလိုင်းလုံးမှာ h power 6ရတာပါ h2 နဲ့ h2 နဲ့ဆိုရင်အမျိုးတူတယ်လို့တတ်မှတ်လို့ရပါတယ်ဒီကောင်းကလည်းအမျိုး h2 ဒီကောင်းလည်း h2 အမျိုးတူတယ်တို့ရှေ့မှာပါနေရှိတယ်တစ်တွေရှိတယ်လို့မှတ်ထားရတယ် h2 နှစ်ခါပေါင်းတဲ့အတွက် 2h2 ဖြစ်သွားပါတယ်အဲ့ဒါလေးတော့သိရ h2 နဲ့ h2 နဲ့အမျိုးတူရင်ပေါင်းလို့ရပါတယ် h2 နဲ့ h2 ကျတော့မတူဘူးပေါင်းလို့မရပါဘူး h^2 ပြင်မဲ့ power ချင်းမတူတဲ့အတွက်ပေါင်းလို့နှုတ်လို့မရပါဘူးနားလည်နော်အဲ့ဒါကမင်းတို့သင်ရမယ်ဘယ်ထဲမှာပါလဲဆိုတော့အဲ mass b မှာပါမယ် mass b ဟုတ်လား selbus b မှာပါလိမ့်မယ် self ascii bdom ho ordinary mass လို့လည်းသူတို့ခေါ်ပါတယ်အဲ့ဒါမှအဲ့ဒီမှပါပါလိမ့်မယ်เนาะ pure mass တဲ့မှာကျတော့အဲ့ဒါမျိုးတွေသိပြီဟောမဖြစ်တော့ဘူးတခါတည်းတန်းသုံးရတာမျိုးတွေပဲသာလိမ့်မယ်ဟုတ်ပြီနော်ကြည့်အဲ့ဒါဆိုဆရာတို့ဒါကူပြီးွားပြီဆိုလို့ရှိရင်ဆရာတို့ဟို test book ကိုကြည့်အောင် test book မှာ तू ကပုံစာရှိလိမ့်မယ်မိတို့တအားကြည်ကြည့် test book မှာ problem ရှိလိမ့်မယ် problems ကဘာလဲဆိုတော့ မလာခင်မှာသူအရင်ဆုံးဘာတွေပေးထားလဲ unit of mass unit of volume unit of density density of water အကုန်ပေးထားပါဗျအောက်မှာ gas के density ဟုတ်လားအသုံးများတဲ့ gas တွေရဲ့ density တွေပေါ့ Russell ထည့်ပေးထားတာဒီကောင်ကအသုံးများတဲ့ gas ပေါ့ gas အားလုံးကိုမထည့်နိုင်တဲ့လို့အရာဝတ္ထုအားလုံးကိုလဲ solid အားလုံးကိုလဲထည့်မယ် liquid အားလုံးကိုလဲထည့်မယ်ရေးပေးနိုင်မှာဘူး သောသောဒီထဲမှာအသုံးများတဲ့ဟာလေးတွေကိုဇယားနဲ့ပြထားတာအဲ့ဒါကြီးကျက်ဆရာမလို့ပါဘူးတိထားဖို့ပဲကြည့်ထားဖို့ပဲလိုပါတယ်တွဲရမယ်အခါ तू อ่ะအဲ့ဒီဥစ္စာတွေကိုပုံစံမှာအကုန်လုံးရေးပြထားပါတယ်ဒီမှာလာပြီးတော့ဓာကြီးကိုမှတ်ပြီးကျက်နေစီရင်မလို့ပါဘူးအလွတ်ရဆရာမလို့ဘူးသို့တော်တစ်ခုနဲ့တစ်ခု compile လုပ်နိုင်အောင်ကြည့်ကြည့်လိုက်ပါ leak gas မှာ air ကဘယ်လောက်လဲ1.29 kg/m3 air အလမာခ်ခခ်ခက်မက်ခက်ခခတ်ပခတခအကစကစန်ရလကစကနအ်ကအနတ်တတ်အရင််ကီလက်ခြင်အာဖြင််သသစကြလ်ခြင်အာဖြင််ပကပ်ပ်ဖု်ြ်လ်စာောာရ်ခပအ်က်ခ်ခ်လခက်မထာပါ။ အယဝတုနှစ်ခုလုံးမဟုတ်သုံးခုတူတူထားလိုက်တဲ့အခါ density အနည်းဆုံးកောင်ကအပေါဆုံးမှာနေပြီးတော့ density များဆုံးကောင်အများဆုံးကောင်အောက်မှာနေပါလိမ့်မယ်။ဒီထဲမှာဆိုလို့ရှိရင်เบကောင်ကအောက်ဆုံးရောက်မှာလဲဆိုတော့ဒီ gas တဲ့မှာဆိုရင် carbon dioxide ကအောက်ဆုံးမှာနေပါလိမ့်မယ်1.98ကအများဆုံးမှာ။ပြီးရင်ရိုးရိုး air carbon dioxide က pure carbon dioxide ကိုပြောတာပါ။လေထဲမှာလေ carbon dioxide ရှိပါတယ်။ဒါပေမဲ့လေထဲမှာ carbon monoxide အပြင်တခြား gas တွေ hydrogen nitrogen တခြား gas တွေအများကြီးရောနေ carbon monoxide carbon monoxide အကုန်ပါတယ်လေဆိုတာက mixture of gas air ဆိုတာ gas တွေအားလုံးပါနေတာ oxygen လည်းပါတယ် carbon monoxide လည်းပါတယ် nitrogen လည်းပါတယ်အဲ့ဒီထဲမှာရာခိုင်နှုန်းအများဆုံးကဘာလဲလေထဲမှာ nitrogen ကအများဆုံးပါเนาะအဲ့တော့ nitrogen ကအများဆုံးအဲ့တော့ air die mixed gases ဖြစ်တဲ့အတွေ့ mix ပေါ့ gas တွေအာလုံးရောထားတာဖြစ်တဲ့အတွေ့သူ့ရဲ့ density က carbon dioxide တည်းတဲ့တော့နေပါတယ်အဲ့ဒါကြောင့်မလို့အောက်ဆုံးမှာ carbon dioxide ရှိမယ်အဲ့ဒီလေးခုကိုတူတူထားလိုက်လို့ရှင့် carbon dioxide ကအောက်ဆုံးထွားမှာနေမယ်ဒုတိယအလွှာမှာဘာရှိမလဲဆိုတော့နှစ်ထပ်မြောက်မှာအမြင့်ကြီးဓာတ်က carbon dioxide ဆိုရင် now first flow ကဘာရှိမလဲ1.29ဖြစ်တဲ့ air ဖြစ်မယ်ပြီးရင်နောက် density တတိယ အများဆုံးက helium ဖြစ်ပါတယ်0.18ပါ helium က၄ရဲ့အပေါ်မှာရှိမယ်ပြီးတော့မှ hydrogen hydrogen ကအပေါဆုံးမှာအပေါဆုံးမှာရှိပါလေနော်ဒါကလည်း chemistry သင်သိလာလိမ့်မယ် hydrogen ရဲ့ဖွဲ့စည်းပုံ helium ရဲ့ဖွဲ့စည်းပုံအရဘယ်ဟာပိုလေးလဲဘယ်ဟာပို density များလဲဆိုတာသိလာပါလိမ့်မယ် hydrogen ဒီ1 proton 1 electron အဲ့လိုရှိတဲ့အတွက်နော် hydrogen က helium yang ga jaro two proton two electron ရှိတဲ့အတွက်ပါဖြစ်လေ two electron two proton and two neutron အဲ့လိုရှိတဲ့အတွက် helium yang ga hydrogen နဲ့နှစပူလေးပါ hydrogen ရတော့ nucleus ထဲမှာက proton တစ်လုံး neutron တစ်လုံးရှိမြနော် helium ဟိုကောင်ကကျတော့ helium yang ga proton နှလုံး neutron နှလုံးလေးလုံးရှိမြ ဟုတ်ပြီနော်အဲ့အတွက်ကြောင့်မလို့ तू ကပါတယ်အီလီယံကဟိုက်ဒရိုဂျင်နဲ့နှစ်ဆလင်းနေတာဖြစ်ပါတယ်ဒန်စတီတီမှာလည်းနှစ်ဆกว่าပါတယ်0.092 * 0.1ရပါတယ်ကောင်းပြီအဲ့ဒီတော့အောက်ကလစ်ကွစ်တွေလဲကြည့်လို့ရပါတယ် water ရယ် alcohol ရယ် mercury ရယ်အတူတူထည့်လိုက်ရင်ဘယ်ဟာအောက်ဆုံးပါလဲ mercury အောက်ဆုံးမှာနေပါလိမ့်မယ်ပြီးရင် water ပြီးတော့မှ alcohol အဲ့ဒီလိုပဲရေတဲကို c တွေလောင်းထည့်လိုက်ရင် c တွေကရေပေါ်မှာဝေး အာဘာဖြစ်လို့လဲဆိုတော့ C ကရေထက် Y ကရေထက်ပါဖြစ်လဲ water ထက် density နည်းတဲ့အတွက်ရေအပေါ်မှာတက်နေတာပါ။သူက density နည်းတဲ့កောင် ਆ အပေါ်မှာနေတယ်။ solid မှာလဲကြည်ပါ ice က920ပဲရှိပါလား။ wood က400 to 1200ကြားမှာရှိတယ်။အဲ့ဒါဘာပြောထားတာလဲဆိုတော့ wood က wood ဆိုတာကပါတယ်လေ။သစ်သားမျိုးစုံပေါ့ တဲ့မျိုးစုံနော်အင်အင်ရှိမယ်ကင်ရင်ရှိမယ်အင်ကင်ရင်ရှိမယ်နော်တောတစ်တွေလည်းဆိုအင်ကင်ရင်ရှိမယ်နောက်ပါရှိတဲ့လေပရောက်တို့ဟာလာပြီးတော့ဒီကျွန်းတို့ဟုတ်ပြီနော်တိရအားတို့ဘာတို့ညာတို့တိသားပေါက်မြောင်များစွာပုပ်ကူရှိတယ်ဟာလာမကြီးရှိတယ်အမျိုးစုံပေါ့အပင်ရှိတဲ့ဥစ္စာတိုင်းသူ့ရဲ့တိသားတွေကအမျိုးစုံထွက်မှာအဲ့ဒီခြေမှာ တချို့သစ်သားတွေကအရင်ပွားပြီးဒန်စတီနဲတယ်တချို့သစ်သားတွေကအရင်လီပြီးဒန်စတီများတာရှိပါတယ်သစ်သားမှာလည်းသစ်သားတိုင်းကရေပေါ်မှာမပေါ်ပါဘူးသစ်ဆိုတာရေပေါ်မှာပေါ်ကြတယ်လို့လူတွေကပြောတယ်ဒါပေမဲ့သစ်သားတိုင်းကပေါ်တာမဟုတ်ပါဘူးဥပမာမဟော်ဂနီတို့ဘါတို့ဆိုရင်ရေပေါ်မှာမပေါ်ပါဘူးရေထဲနှစ်တော့ပါတယ်ဘာဖြစ်လို့လဲရေရဲ့ဒန်စတီချက်များလို့ပါဒါကြောင့်မို့သူက range ကိုပြီးထားတာ400 to 1200 1000จ่อတဲ့ density 1000จ่อတဲ့ติตันติตันอ่ะเยิ้ดเเม่หนึบပါละ1000แท้ออกจ๋าได้900ใช่มั้ย800ใช่มั้ย600ใช่มั้ยไอ้นี่กองนี่อกตรงหัวเยิ้ดบนมาบอลโล่ปอပါละอะคูไอซ์โกจี้จี้ไอซ์กา920กิโลกรัมต่อเมตรคิวเยิ้ดเค้ดราดาเว้ยโดยปกติเนี่ยตัวเยิ้ดเก้ดดีเยิ้ดลอกจิ๊ดเล่มุไม่ใช่บ่ปู yield density မများတော့ပါဘူး920ပဲရှိပါတယ်အဲ့ဒါဘာဖြစ်လို့လဲဆိုတော့အဲ့ဒါအဲ့ဒါအကြောင်းပဲ yield cage တုံးနေရ yield ပုံမှာပေါ်တာဖြစ်ပါတယ် yield cage တုံး yield ပုံမှာပေါ်လာခြင်းအကြောင်းရင်းသည် yield cage ရဲ့ density ရာ yield ရဲ့ density တွေနည်းနေလို့ဖြစ်ပါတယ်အဲ့တော့အောက်က solids တွေတော်တော်များများတော့ yield တစ် density များတဲ့ကောင်းနေいいပါပဲ yield တဲ့ပြစ်ချလိုက်လို့ရှိရင်ပလုံးဆိုပြီးမြုပ်သွားမှာ အဲ့မှာပိုလီတင်းဆိုတဲ့ပလတ်စတစ်ကရေပေါ်မှာပေါ်တာဘာဖြစ်လို့လဲသူက610အနေနဲ့610တထောင်လုံးဝမจောပါဘူးမိတိပလတ်စတစ်မစိုးဒါကြောင့်မလို့ပလတ်စတစ်အားလုံးကရေပေါ်မှာပေါ်ပါတယ်ပိုလီတင်းဆိုတာပလတ်စတစ်ပဲပလတ်စတစ်တမျိုးပါဟုတ်ပြီနော်ကောင်းပြီအဲ့တော့အောက်မှာကြည်ပါ values of density density တန်ဖိုးများတဲ့ဟုတ်ပြီနော်အဲ့ဒီမှာ ပါလေးတွေနဲ့အနည်းချက်ကလေးတွေနဲ့ပေးထားတယ်ပွိုင်းလေးတွေမှတ်ထားဖို့ပါအရာလေးတွေကမှတ်ထားဖို့ဆိုတော့ကိုတိထားဖို့လိုတာပါအလွတ်ကျက်စားရမလိုပါဘူးလိုအပ်တဲ့အချိန်မှာဒါလေးတွေကိုသတိရပြီးပြန်ရေးနိုင်ရပါပြီကြည့်ကြအောင် Gases have much lower density than solid or liquid Gases တွေကအပေါ်မှာလဲကြည့်ခဲ့ပြီးဒီ solid နဲ့ liquid နဲ့ရှင်းကြည့်လို့ရှိရင် gas က density ကအမြဲတမ်းနိုင်နေပါတယ်ဒါကြောင့်မလို့ gas တွေကရေလို ရေတို့အရာဝတ္ထုတို့အပေါ်မှာပဲနေတာပါလေထဲမှာပြန့်လန့်နေတာပါမျောသွားနိုင်နေတာပါအဲ့ဒါဘာဖြစ်လို့လဲ floating ဖြစ်နိုင်ခြင်းသည်တို့ကရေတို့ solid တို့တဲ့ density နဲ့လို့ float ဖြစ်နေတာပါကောင်းပြီနောက်တစ်ချက်က density is the key of floating key to floating density ရ float ဖြစ်တယ်ဆိုတာရေပေါ်မှာဘောလုံးပေါ်တယ်ဆိုတာလေထဲမှာဘောလုံးပေါ်ပြီးမျောသွားနိုင်နေတယ်ဆိုတာ density ចောင်းပါတဲ့ density ਨੇ ရင်များတဲ့អាយបေါ်មក flow ဖြစ်ပါတယ်តែ។เนาะអពေါ်មកតិចကြည့်လိုက်។ដូចមែនតិចရှိတယ်។ឈွင်းជាក់អាភិន Mercury Mercury យកអីគេបောက်។ទ្រួយតែត្មတ်មកបាលេ Mercury ទីអកេះលំអមកហត់បောက်។ Mercury ဆိုរាមិននោះទីថាដែរបរាលុខបောက်។เนาะបរាបរាបរាអូ Precision សែងនេះមកលែウェလိုយាយបောက်។ တာမိုမီတာထဲမှာလည်းဗလားဗလားရှိပါတယ်။အဲ့ဗလားကအောက်ကိုတုံချလိုက်ရင်ဖြစ်လေ။အလုံးအလုံးလေးနေတော့တုတ်တူလုံးသွားတယ်။ဒါပေမဲ့ဗလားကဒီလုံးသွားအခဲမဟုတ်ပါဘူး။အခဲမဟုတ်ခြင်းဟာဘာလို့ပြောတာလဲဆိုတော့သူ့ကသူ့ကိုထည့်ထားတဲ့ခွက်ပုံစံကိုယူလိုက်တယ်။အသေးလိုပဲ။၄00ွက်တဲ့ထည့်ရင်၄00ပုံစံဖြစ်သွားတယ်။အဝိုင်းွက်တဲ့ထည့်ရင်အဝိုင်းပုံစံဖြစ်သွားတယ် ရှ sea, water, water, so ite, part, so ိရ no ှိမျိုးမျိုးလေးတဲ့တာမိုမီတာတွေကဖန်ကျူလေးတွေထည့်လိုက်လို့ရှင်တာမိုမီတာလို့ရှိရှိမျိုးမျိုးလေးအဲ့ဒီကျူပုံစံအတိုင်းပဲဖြစ်သွားပါအဲ့ဒါကြောင့်မို့သူ့ကိုအည်လို့သတ်မှတ်တာပါเนาะအဲ့ဒီအဲမက်တယ်ကြီးအလုံးထဲမှာမက်တယ်เนาะမာကူရီယမ်မက်တယ်မက်တယ်အလုံးထဲမှာအည်ဆိုလို့သူ့တမျိုးပဲရှိပါလေလီကွစ်မာကူရီလီကွစ်တိုင်းလီကွစ်တိုင်းများသောအားဖြင့်လီကွစ်တိုင်းဟာဆောလစ်တွေထဲပဲဖြစ်လေ density နေတာများတယ်။ဒါပေမဲ့ရေနဲ့ရေကဲရှင်လိုက်တဲ့အခါရေက density များနေတာမျိုးဒီလိုပါပဲ။ mercury ကတော်တော်များများ solid တွေထက် density များပါလေ။ဘာဖြစ်လို့လဲဆိုတော့သူက metal အရေဖြစ်နေလို့ပါ။တခုလဲတော့ metal အရေပါ။ကြည့်လိုက်ပါ iron နဲ့ဘေးမှာ steel ပေးထားတယ်။ steel က5000နဲ့6100ကြားမှာရှိတယ်။ lead ကခဲပေါ့။ 12340ရှိတယ် silver က10500 gold က10900အဲ့ဒါတွေနဲ့ရှင်ကြီးလိုက်ရင် gold တစ်ခုပဲ mercury တစ်ပြတ်ဘာဖြစ်လဲ density များနေတာပါအဲ့တော့ mercury အေးသေး ਉਹ gold ကိုတစ်ချလိုက်လို့ရှင်ဘာဖြစ်လဲအထက်တဲ ਉਹ မြုပ်ပြီးဝင်သွားပါလိမ့်ဒါပေမဲ့ silver တို့ lead တို့ steel တို့အဲ့အရာတွေကို mercury တည်းပိတ်ချလိုက်လို့ရှင် mercury အခြေထဲမှာသူကဘောလုံးပုံနေလေးမှာတို့အထဲ minute ပါ steel လည်း minute ဘူးဆိုတန်လည်း minute တော့ပါဘူး ion လည်း minute တော့ပါဘူးတန်တုံးကြီးကို mercury အခြေထဲကိုပိတ်ချလိုက်ရင်တန်တုံးကြီးကပါဖြစ်လဲ mercury အခြေထဲမှာဘောလုံးပုံနေပါလိမ့်မယ်အထဲကိုညစ်ဝင်မှာတော့ပါရေထဲမှာတက်ကားပုံနေသလိုရေထဲမှာရေခဲပုံနေသလိုရေခဲတုံးလေးပုံနေသလိုမျိုး mercury တည်းမှာ steel အတုံးကြီးတွေက ပေါ်နေပါလိမ့်မယ်ဘောလုံးပေါ်နေပါပြလို့လဲသူတို့ရဲ့ density ဒါကြောင့်မလို့ peak to floating လို့ပြောတာเนาะဘယ်ကောင်ကဘယ်ထဲမှာ float ဖြစ်မလဲဆိုတာအဲ့ဒါနဲ့ဒီ density နဲ့ကြည့်လို့ရပါတယ် x x less than than အောက်ကိုပြန်ကြည့်လိုက်ပါ x is the less than than water ဒီကေကရေထက် density နည်းတယ်ဒီစ် explain အဲ့ဒါကိုရှင်းပြမယ် why x floats in the sea အဲ့ဒါကရှင်းပြနိုင်သွားပြီပေါ့ ice bag ဆိုတဲ့ရေခဲတုံးကြီးတွေဘာကြောင့်ရေပေါ်မှာပေါ်တော့ပုံနေသလဲဆိုတာအခုရှင်းပြနိုင်သွားပြီ density မတူလို့ပါ ice cube density နည်းနေလို့ပါ rather than sinking to the bottom အောက်ခြေကိုနှစ်သွားမယ်အစားဒီအခဲတုံးလိုက်ကြီးတွေရေပေါ်မှာပေါ်တော့ပုံနေရခြင်းဒီအရေခဲတုံးကြီးရဲ့ density ဒီရေထက်နည်းနေလို့ပါဆိုတာရှင်းပြနိုင်သွားပြီ many materials have a range of densities ဟာ material များသောအပြင် range of density ရှိပါတယ် some types of wood range of density ဆိုတာပြောတော့တာလေးသုံးသို့မဟုတ်400ကနေ1200ကြားလို့ပြောတာ wood လို့ပြောပေမဲ့အားလုံးကတူညီသောသစ်သားတွေမဟုတ်ကြပါဘူးအမျိုးအစားမတူတဲ့သစ်သားတွေအများကြီးရှိပါတယ်အဲ့ဒါကြောင့်မလို့ density range နဲ့ဖိထားရတာပါတချို့ဒီ density နေပြီးတော့တချို့သစ်သားတွေက density များတယ်ဒါကြောင့်မလို့ပါ ဟုတ်ပြီနော်အဲ့တော့ range နဲ့ပဲပြီးလို့ရတယ်တူပြောနေတာ range ဆိုတာ400 to 1200အဲ့တော့ range နဲ့ပြီးထားတာပေါ့ player က1200ကြာတာ range ပေါ့ဟုတ်ပြီနော်အဲ့တော့ some types of wood for example are less dense than water and well float တချို့သစ်သားတွေကရေထက် density နည်းတယ်ဒါကြောင့်မလို့သူတို့ရေထဲမှာပေါ်တော့ others တခြားဟာတွေ such as mahogany mahogany ဒါ န no? ော်မဟော်ဂနီဆိုတာဘာရောင်လဲဆ no? ိုတော့နီညိုရောင်အစင်းရှိပါတယ်မင်းတို့သဘွဲတွေပါကြီးလောက်တဲ့နေရာမှာသုံးပါတယ်ပရိဘောကတွေလောက်တဲ့နေရာမှာသုံးပါတယ်မဟော်ဂနီနော်မဟော်ဂနီသဘွဲတို့ထိုင်ကုန်တို့လုပ်လို့ရပါတယ်ဟုတ်လားအဲ့တော့အဲ့ကောင်ကနီညိုရောင်သူ့ကိုပေါ်လေတင်လိုက်အဲ့သဘွဲတွေအဲ့ဒီခိုင်ကုန်တွေကအရန်လေးပါတယ်ဘာဖြစ်လို့လဲဒန်စတီအရန်များလို့လေးတယ်ကျုံးတို့ဘာတို့လောက်မပေါ့ပါဘူးနော် such as mahogany are more dense than and more dense than things ye that ปို့ပြီးတော့ density များတယ်ပြီးတော့ ye တွေကိုညစ်သွားပါလိမ့်မယ် ye တွေမှာထဲ the density depends on the composition သူရဲ့ဖွဲ့စည်းပုံအရာ density ဆိုတာသူရဲ့ဖွဲ့စည်းပုံအရာဖြစ်တာပါเนาะဖွဲ့စည်းပုံပေါ်မူတည်ပါတယ် gold is denser than silver pure gold is a soft metal so jewelrys jewelers เ no? นาะ Jewelers add silver to make it harder. The amount of silver added can be judged by measuring the density. Let's see the gold silver a denser surface. The surface is the surface. Pure gold is a soft metal. Gold has ပြွာဆိုလို့ရှိရင်မာမနေပါဘူးသူကတ်ပြော့ပြော आ, ့ရှိကိုေးလို့ညှို့လို့ရတယ်တူနဲ့ထုလို့ရတယ်ပြားပလိုက်လို့ရတယ်အဲ့လိုအနေထားရှိပါတယ်ဂိုးကအဲ့ဒီတော့ဂိုးကိုလက်ဝိယယတနာဂျူလာဆိုတာလက်ဝိယယတနာလောက်တဲ့လူတွေเนาะသူတို့ကဘာလို့ ਆ လဲဆိုတော့ဂိုးမှာနည်းနည်းမာခြင်းဖြစ်သွားအောင်လို့နည်းနည်းမာသွားအောင်လို့ဆယ်ပါယောအရဘုံမဟုတ်ကော့ပါယော ပချာတတုနဲ့တတုသက်လောက်ရတယ်အလွိုင်းပုံစံဖြစ်အောင်လုပ်ရပါဘူးရွှေဆိုတာအခုအရောွယ်လုပ်နေကြတဲ့ရွှေအလုံးကိုတစ်ချပ်သားနှစ်ချပ်သားမျိုးလဲကြားဖို့မှာတစ်ချပ်သားရွှေတစ်ချပ်သားတို့နှစ်ချပ်သားတို့သုံးချပ်သားတို့တာမျိုးပြောကြတယ်ဟုတ်အဲ့ဒီမှာရွှေတစ်ချပ်သားနှစ်ချပ်သားတူတာချင်းတူတူ၁၅ဘဲရေတို့၁၄ဘဲရေတို့၁၂ဘဲရေတို့၁၃ဘဲရေတို့ဘာကြောင့်ပြောနေကြလဲဆိုတော့ ရေရဲ့ကြက်သားမှာရေစင်ဆိုလို့ရှိရင် pure gold ဆို16배ရှိတယ်။ဘာမှလို့ပြောရင်ဘယ်လောက်ရှိလဲ16배ရှိပါလား။เนาะ pure gold က16배ရှိတယ်။เนาะ16배 pure gold က16배ရှိမှာ။ဒါမှမဟုတ်အထယ်လုံးမယ်ဆိုလို့ရှိရင် gold ကြီးပဲလုံးရင်ပါပြည့်တယ်။ပျော့တဲ့အတွေ့ကိုေးလိုညှို့လို့ရတယ်။နန်းဆွဲလို့ပါညာမကောင်းဘူးပေါ့။အရင်မကောင်း နန်းဆွဲလို့ပါ냐ရတယ်ဒါပေမဲ့အဲ့ဒါတွေကိုမာနေအောင်ဥမာဒီလိုခွင်းလေးတွေချိတ်မှာပေါ့ဒီလိုခွင်းလေးတွေဒီလိုဒီလိုချိတ်ပြီးတော့ဆွဲကြိုးလောက်မှာပေါ့ဒါပေမဲ့ဘိုးကပြော့တဲ့အတွက်ပါဖြစ်ပြတ်တောက်သွားနိုင်တယ်ဆွဲဆန့်လိုက်လို့ရတယ်အဲ့လိုမျိုးဖြစ်သွားမယ်ပုံစံပြတ်သွားနိုင်တယ်ဖြစ်တဲ့အတွက်သူ့ကိုမာသွားအောင်လို့ရွှေကိုစလေးဘဲဘဲယူတယ်နောက်ထပ်နှစ်ပဲကိုကော်ပါတော့မဟုတ်ဆယ်ဘာရိုးလိုက် အဲ့တော့ရွှေကဘယ်လောက်ပဲရှိတော့ကြက်သားမှာ14ပဲပဲပါတော့တယ်ကြံတဲ့နှစ်ပဲရတခြားတတုဖြစ်ပါတယ်ဒါကြောင့်မလို့14ပဲရေလို့ခေါ်တာပါ15ပဲရေဆိုတာအကြောရွှေက15ပဲတုံးထားပြီးတော့ကြံတဲ့တတုကတ倍တုံးထားတာဖြစ်ပါတယ်15ပဲရေပါ12ပဲရေတို့13ပဲရေတို့မတုံးဘူးလားဆိုတော့တုံးတဲ့အရာတွေက ကြောက်တော့ဘာလို့စွန်ကုတ်လောက်ရတဲ့အခါကြောက်ကဒီမှာစွန်ကုတ်ကဒီကဖိထားရတဲ့အတွက်စွန်ကုတ်ကလေးတွေနဲ့ကြောက်ကိုဖိထားရတဲ့အတွက်သူ့အိုက်စွန်ကုတ်ကလေးတွေမာဖို့လိုတဲ့အတွက်ဘာဖြစ်လဲရွှေကိုရှော့ထည့်ပြီးတော့တခြားမာတဲ့တတုကို silver လို copper လိုထည့်ပြီးတော့နှစ်ခွပေါင်းပြီးတော့ဘယ်လောက်12ပဲရေတို့13ပဲရေတို့ရောက်ကြတာဖြစ်ပါတယ်။ဟုတ်ပြီနော်အဲ့လောက်ဆိုလို့ရှိရင်ဒါနည်းနည်းသဘောပေါက်သွားပြီ။နားလေနော် nare ba sia eh hope ai lo change ji ya ao no ai lo tu pyo tha da ga silver wo shui ya piu ao gold ga yan pyaw de atwe athel lou pho a sin ma pye de atwe ba lou ya le silver yoe ya le ai silver yoe de ka ma silver ye yeah. density wo ji bi do ba law <laughs> yoe ma le so da tu lo song che ba de lo yee cha da ba the amount of silver edit can be judged by measuring the density density wo time mi the lo ma ya u la ya da po a da ba 66ပဲရေး55ပဲရေး14ပဲရေးဆိုတော့နှစ်ပဲခြေတယ်ဆိုတော့အဲဒ ेंसिटी ကိုတိုင်းပြီးပဲခြေတဲ့သဘောပဲ It is useful to remember that the density of water is 1000 kg per meter cube သို့မဟုတ်1.0 g per centimeter cube or 1 kg per liter လို့လည်းပြောလို့ရပါတယ်1လီတာမှာ1 kg ရှိတယ်မှတ်ထားပါအခုရေဘူးတလီတာဘူးတွေအဲ့ဒီတလီတာဘူးရဲ့ mass ကဘယ်လောက်ရှိလဲရ1 kg ဟုတ်1000 kg/m³ လို့ပြောလို့ရသလို1 g/cm³ လည်းပြောလို့ရပါတယ်1 kg/liter လို့လည်းပြောလို့ရပါတယ်ရ1 liter ကို1 kg ရှိပါတယ်မှတ်ထားပါရကို kg နဲ့ချိန်လို့ရသွားပြီပေါ့1 liter ဘူးဒီ2 kg ရှိတယ်1 liter ဘူးဆိုရင်2 kg ဒါဆိုရင်20လီတာဘူးဆိုတော့မင်းတို့အိမ်မှာတုံးနေတဲ့ရေဘူးအကြီးကြီးတွေက20 kg ဆက်တာပေါ့ water အဲ့လိုပြောလို့ရတော့။ကဲကက်ကူလေတင်းဒန်စတီဒန်စတီကိုတွက်ကြရအောင်။ It simple lot It it's no no it's no a ye has a volume of 240 cm cube its mass is the found by found to be 190.0 gram ရှိပါတယ် what is the density လွယ်ပါတယ် density ဆိုတာ mass ကို volume နဲ့စားရတာဖြစ်တဲ့အတွက် mass က190 g လို့ပေးထားတဲ့ volume က240လို့ပေးထားတဲ့အတွက် density is equal to mass by volume ရေးလိုက်မယ် d is equal to m by v m ကဘယ်လောက်လဲ190 190အပေါမှာထားပါ v ကဘယ်လောက်လဲ240အောက်မှာထားပါနောက်ခုစားပေးလိုက်တယ်0.79 g/cm3 ထွက်သွားပြီဒါတို့အဖြေပါပဲတွက်တတ်မလားတွက်လို့ရမှာနော် ဘာဝစီယံဟင်းအားလေးတွက်မယ်ဟုတ်ပြီနော်ဒါလေးတွက်ရမယ်အားလေးအရင်တွက်လိုက်ဦးဒါမှကွတ်ရှင်တွွားလို့ရမှာဆရာတို့နော်ကွတ်ရှင်၄လို့အောင်အောက်မှာကွတ်ရှင်လေးတွေရှိသေးတယ်ကွတ်ရှင်5က6ကရှိသေးတယ်ဒါလေးအရင်တွက်လိုက်တွက်တဲ့အခါပေးထားချက်ကလေးတွေချရေးပါဆရာပြောသလိုလေဟိုတွက်ရတာလွယ်ရ เฟสิสโต바로뜯면소리좋으니까바야인넣으면돼.페이지에그냥차예놔.เนาะ페이지에 given 가바페이지하래. volume is equal to 240 cm3. ပြီးရင် mass is equal to 190.0 g. density 오로진에 mass ကို volume နဲ့싸. 190ကို t 214န huh? ဲ့သွား0.79 g/cm³ ပြီးသွားပြီ g ကို cm³ နဲ့စားလို့ g/cm³ ရေးလိုက်တာပါအဖြေရသွားပါပြီအဲ့ဒါမျိုးလေးရေးပါဒီလိုရေးလိုက်ခြင်းအားဖြင့်ပေးထားတာပါမေးထားတာပါဘဲပုံစံတည်း၃မှတစ်ခါတည်းတန်းထွက်လာပြီးအဖြေရ Okay, all right, I'll go like that. Go below, see here. Pulse up one me. Pulse up, number five. Questions, number five. Question number five. I'll do it hard for me. Calculate the density of mercury if 500 cm2 has a mass of 6.60 kg give your an answer in gram per cm3 answer ကို no. o, oh ene, he, gram per cm3 နဲ ay, oh ့ပေ q, p, းပါလို့ပြောတယ်เนาะ volume ဘယ်လောက်ပေးထားလဲ500 cm3 ပေးထားပါတယ် mercury ရဲ့ volume သူ့ရဲ့ mass ကဘယ်လောက်လဲ6.60 kg ဖြစ်ပါတယ်လိုချင်တဲ့အဖြေက gram နဲ့လိုချင်တာပါ cm3 gram per cm3 cm3 ကတော့ဘာမှလောက်ဆရာမလို့ กิโลกรัมอ๋อบาဖွဲ့ပြီရမှာဂရမ်ဖွဲ့ပြီတွက်ပြီရပါမှာဟုတ်ပြီเนาะအဲ့တော့ density ကိုတွက်ကြရအောင်အဲ့ဒီပု္စာမှာ number 5ပု္စာတွက်မှာ number 5ပု္စာအတွက်က number 5သူရ volume ကဘယ်လောက်ပေးထားလဲဆိုတော့500 cm3 mass ကဘယ်လောက်ပေးထားလဲဆိုတော့6.60 kg kg ကိုဂရမ်ဖွဲ့ခြင်းဘာလုပ်ရလဲ 6.60ကို1000နဲ့ multiply လုပ်6.6ကိုပဲလုပ်လို့ရပါတယ်ဒီ ਆ ဖယ်ထားလိုက်လို့ရပါတယ်ຕົງညเนาะခဏရဲ့နောက်က decimal နောက်မှာគណ ਣ គណ ਣ បីឯနောက်កដាក់តែຕົງညថេមនិយាយលូရပါတယ်အဲ့တော့66နဲ့1000နဲ့မြောက်တော့66ຕົງညပဲລະລົງねຕົງລົງဖြစ်မှာបို့အားဒီမှာဒီမှာ decimal တន ਿਆ ဆိုတော့တន ਿਆ ဖြတ်လိုက်ပါ ပော်ရာလ်ခခကခပ်ဆ kg ဟောတောခခခ်အမတစလ်ြန်ဆိုရင််မာစကိုသည်ောလူန်စာစ်ခောထောခောရခကိုဖိုင်ဟတွန်စသနလုံးသည်ခြေလို်ပါကနစာတ်ကငားတီ်ကကသုးသည်မနသပွင်သူ။ ရမ်ပါ cm ပြုတ်ဆိုပြီးထွက်လာပါလေပြီးသွားပြီအနံပါတ်5 Okay number 5တွေ့လာတယ် Kita loya lah. Okey, dah bagi number Me, Lamadu. Me, Yada. Me, Yada. And the Vachao. Number six, a steep block has a block. 40 grand. Must be high. It is in the form of a cube. Two cubos and a cubos and a layer and a amulet to the web. Each at of the cube is 1.74 centimeters long. h ဆို ra အစွန်းတစ်ဖက်အနားတစ်ဖက်စီကိုပြောတာ1.74 cm ရှိတယ် cube ဆိုတော့အလျားလည်း1.74အနံလည်း1.74အမြင့်လည်း1.74 length core breadth core height core အားလုံးဒီ1.74ပဲဖြစ်ပါတယ်အဲ့တော့သူရဲ့ volume ကိုဖြာခြင်းရင်1.74 * 3ကပြောင်းလာလားအဲ့သူ volume ထွက်လာလိမ့်မယ်ပြီးဒါတာက mass ပြီးထားတယ်အခုအနားတစ်ခုစီက 1.74ရှိတယ်။ क्यूब ပုံစံဆိုတော့အနားတစ်ခုစီကတူတူတွေပဲလို့ပြောတဲ့အတွေ့အားလုံးတူတယ်လို့ပြောတဲ့အတွေ့အလျားအနံအမြင့်အားလုံးကို1.74ပဲယူရမှာ။ calculate the density ပြင် density တွက်ပြရမှာ။ကြည့်ဆရာတွက်ပြမှာ။ number 6 mass ကပေးလိုက်တာဘယ်လောက်လဲ40 g cube ပုံစံဆိုတော့ cube ကဒီလိုဒါလဲ1.74ဒီကောင်းလဲ1.74ဒီကောင်းလဲ1.74 cube to cube white 2ကသူတို့ရဲ့ volume ကိုရှားမှာဆိုရင်မနေ့ကပြောထားတယ်အလယ်ရအနံအမြင့်သုံးခုညောက်လိုက်ပါလို့ပြောထားတယ်ဒါကြောင့်မလို့ volume ကိုလိုချင်တဲ့အတွက်1.74သုံးကညောက်ရတယ်ဆိုတော့ဆရာပါတင်လိုက် 3ဓာတ်တင်လိုက်တာပေါ့3ကမြောက်မှာဆိုတော့အဲဒီကောင်စင်တီမီတာကူတူတက်ပါလေကဲ1.74 3ဓာတ်ဟုတ်ပြီနော်နားလေးကောင်ကကဲကူလေးထားအောင်ဘယ်ရောက်သွားလဲကဲကူရပြန်မြောက်ကြည့်လိုက်ပေါ့1.74 3ကလေးပြေးပါ1.74 1> 1. Like that, huh? 3တက်တင်လဲရရဲ1.74အမြောက်နဲ့3ခါရေးလဲရပါတယ်1.74 cube တင်လိုက်ပါ equal to 3.176523ဆိုပြီးရပါတယ်ဟုတ်ပြီနော်3.17 6523 Okay, density လို့ဝင်နေ mask ကို volume နဲ့စားပါမယ် mask က40ဖြစ်ပါတယ်အောက်က3.176523ပါအဲ့ဒါနဲ့ divide လုပ်လိုက်ပါ40 divide by 3.176523 12.5923 12.5923. 4 decimal place ပဲယူလိုက်တယ်เนาะ4 decimal place ပဲယူတယ်။အဲ့ဒီမှာမှ2 decimal place လိုချင်ရင်ဒီနေရာကိုဖြတ်လိုက်ပါ12.59လို့ရေးလို့ရပါတယ်။ grand bar cmq အဲ့လိုမရေးချင်လို့1 decimal place ပဲယူချင်ရင် ทีมาตคาตัดแฟ่บပါอะหล่าจะรอดีนอกก๋องดีนอกก๋องว่าติปปุโลยะดะลาโซรอมะยะบาวบาผิดโลแลงาไม่ปี้โลบาปุโลมะยาว2เดซิเมลเพลสยู1เดซิเมลเพลสยูแมโซลูชิงนอกก๋องว่า9ဖြစ်နေတဲ့အတွက်5ထက်ကြုံနေတဲ့အတွက်တิปปุโลရပါလေပို့မယ်ဆိုရင်12.6လို့ယူလို့ရပါလေ grandpa cm2 ဗာອະນီးຊົງယူ One decimal place by paper, two decimal place by paper, achieve my mother to do, Baba. Fen chocolate.

this 20.0 g တော့ mass ကိုတိုင်းထားပြီပါတယ်အဲ့တော့ပေးထားချက်တွေအကုန်ပြည့်စုံပါတယ်အရင်ဆုံး volume ရှာရအောင် steep blocket volume ကိုရှာမှာဆိုတော့ steep blocket volume ကိုကြည့်ပါဘာမှရေး steep block မထည့်ခင်ကရည်ဒီဘယ်လောက်ရှိလဲဆိုတော့20 30 60 80 100ဆိုတော့တစ်စိတ်တစ်စိတ်ကို20စီခွဲထားတဲ့သဘောပါ80ရှိပါတယ်80 cm³ ရှိပါတယ်မထည့်ခင်မှာ steep block steel block လက်ထဲလိုက်တော့ရေမျက်နှာပြင်ကမြင့်တက်သွားပြီဘယ်လောက်ဖြစ်သွားလဲဆိုတော့120 140 160ဖြစ်သွားပါပြီဟုတ်ပြီနော်160ဖြစ်သွားပြီ steel block ကိုမထည့်ခင်က80 cm2 80 cm2 steel block ကိုထည့်လိုက်တဲ့အခါ160 cm2 ဖြစ်သွားတယ်ဟုတ်ပြီနော်အဲ့တော့ steel block ရဲ့ volume ဘယ်လောက်ရှိလဲဆိုတော့160ထဲက80ကို minus လောက်လိုက်လို့ရပါတယ် အဲ့ဒါဆိုရင်သူ့ရဲ့ volume ဖွလာပါလိမ့်မယ်။အဲ့တော့ volume ကို share အောင်။ဟုတ်ပြီနော်။နော် volume ကိုတစ်ချက် share ကြကြအောင်။ volume သူ့ရဲ့ volume ကိုအရင်ဆုံး share ပါမယ်။ volume ကို share တော့ number 7 VO လို့ခြင်းရင် 160ဆိုတော့ steel blocks plus water volume တဲက water volume ကိုနှုတ်လိုက်ပါတယ်80 80 cm³ ထွက်လာပါပြီပြီးရင် mass ကဘယ်လောက်လဲဆိုတော့အောက်မှာပေးထားပါတယ်620.0 g အဲ့ဒါ balance ပေါ်မှာတင်ထားတာပါ density ကိုရှားပါဆိုတော့လွယ်ပါတယ် mass ကို volume နဲ့ divide လုပ်ပါမယ် mass က80 g ရှိပြီးတော့ volume က အော် uh, sorry mass က16 620 g ရှိပြီးတော့ volume က80 cm3 ရှိပါတယ်ဒီကောင်းနဲ့ဒီကောင်းနဲ့ခြေလိုက်ပါ62ကို8နဲ့ divide လုပ်လိုက်ပါ62 / 8 = 7.75ရပါတယ်7.75 g / cm3 ဒါသူတွက်ခိုင်းတဲ့ဥစ္စာပြီးွားပါပြီပထမ volume ရှားခိုင်းတဲ့ဒုတိယ ဒန်းစတိရှာခိုင်းနဲ့ဒီကိုရှာခိုင်းပါမယ်။အဲဒါ7.75 g/cm³ နောက်ခုလုံးရသွားပြီ။တဲ့ဒါလေးတွက်လိုက်ပါ။ပုံစာရှိလို့မကြောက်ပါနဲ့ပုံစာရှိလေးတွက်ရတာလွယ်လေးပါပဲ။ပုံစာရှိတဲ့ပုံနေနဲ့လည်းပေးထားတယ်ပေးထားချက်တွေများတယ်တွက်ရတာတွက်ပုံစာတွုံရင်တွက်ရတာဖက်ပါတော့။အဲဒါပုံစာရှိတာမကြောက်ပါနဲ့တေးသေးသေးချာချာလိုက်ဖတ်ပါခုထဲမှာပေးထားချက်တွေအများကြီးရှိပါတယ်ပို့တွက်ရမှာလည်းနေပဲရှိ။ ကချူပုတ်စာကြီးရောပုတ်စာကြီးအကြီးကြီးဆိုပြီးညံ့သွားတယ်။တောင်းလာရင်ညားတော့တယ်။ပုတ်စာကြီးတာဒီပေးထားခြင်းများတာဖြစ်ပါတယ်။ပိုလွယ်ပါတယ်တွေ့ရတယ်။ရှင်းပြချက်ပိုများပါတယ်။ပိုနားလည်ဖို့လွယ်တယ်။ပုတ်စာရှည်မှအဲပုတ်စာတိုမှပါဖြစ်။ရှင်းပြချက်လည်းသိမှာပါဘူး။မေးလိုက်တော့ကိုကတွေ့ရတာဒီအားညာကြီးဖြစ်နေ။ဒါကြောင့်ပုတ်စာရှည်တာမကြောက်ပါနဲ့သိချင်လိုက်ဖတ်ပါ။နားလဲအောင်ဖတ်နားတယ်လောလောကူကူရပါတယ်။ ဘာပြီးကြပြီချင်းနဲ့နော်ဆရာနောက်တစ်ပုတ်သွားအောင်နောက်တစ်ခုထပ်ပြောမှာ Measuring time Measuring time ဆိုတာအချိန်ကို thanks ว่ะအချိန်ကိုဘာလောက်တာလဲ match your တိုင်းတာခြင်းအချိန်တိုင်းတာတော့လွယ်ပါတယ်ကိုးမင်းတို့သိပြီးသားပါ second ရဲ့ minute က hour ရဲ့ဆိုပြီးတိုင်းတာပါပဲအချိန်อ่ะဟုတ်ပြီเนาะတဏ္ဍာရီမှာ minute 60တက်မိနစ်မှာ second 60အားလုံးပဲခွဲထားတာဖြစ်ပါတယ်เนาะအဲ့ဒီမှာမင်းတို့ตีဖို့တစ်ခုอ่ะရှိတာက pdt ဆိုတာဘာလဲဆိုတာမင်းတို့ตีဖို့ရှိပါတယ် matching shot intervals or time the time for one swim of a pendulum from left to right and back again is called a period a no? definition the time for one swim of a pendulum pendulum surrah changing the. chainy ဆိုတာမင်းတို့ chainy 나ရီတွေတွေ့ပူးလိုက်မ chainy နော်အဲ့ပန်ဂျူလန်တွေကစသွားတဲ့နေရာကို back ပြန်ပြီးတော့အဲ့နေရာကိုပြန်ရောက်လာတဲ့ဟာကို1 period လို့ခေါ်တယ်လို့ပြောတာဘာလို့ပြောကျင်တာလဲဆိုတော့ဒီလိုပြောတာပုံလေးဆွဲပြရင်နားလည်သွားပါလိမ့်မယ် chainy တခုရှိတယ် chainy ဆိုတာကျိုးနဲ့အောက်က weight တုံးထည့်ထားတာပေါ့ chainy นายฉิ่งตี้ก็แล้วอวายนี้เต็มมั้ยเนี่ยอဲဒီกองอ่ะเบเอายောက်มาดิแบบ left มาดิ๊แกนี่ไปแล้วซะบิหลွတ်ล่ะหลွတ်ละเนี่ยดิฉิ่งตี้อ่ะดิแบบโตมาตั้วพี่เนี่ยดิแบบထိပ်ကိုยောက် A အမှတ်ကနေ B အမှတ်ကိုยောက်ตัวပြီးပြီးရင် B ကနေเบပြန်ลา A ကိုပြန်ลา A ကနေ B ยောက်တယ် B ကနေ A ပြန်ยောက်တဲ့အချိန်ကို1 PDL လို့သတ်မှတ်တာだကြောင့်မို့ तू က left side ကနေလှွတ်လိုက်တယ် right side ကိုຍောက်ွားတယ်ပြီးវិញ back again အဲ့ဒီ left side ကိုပြန်ຍောက်လာတယ်ဆိုရင်အဲ့ဒါကို one pedal လို့သတ်မှတ်ပါတယ်တခါသွားတယ်ပေါ့ချိန်ကြီးတခါသွားတာเนาะ a to b ပြီးវិញ b to a ပြန်ຍောက်မှာလှွတ်လိုက်တဲ့နေရာကိုပြန်ຍောက်လာတာသူ့ကိုချလိုက်တဲ့နေရာကိုပြန်ຍောက်လာတာကိုဘာလို့ခေါ်လဲ one pedal လို့ခေါ်ပါတယ်နားလည်မလား one pedal သွာ အဲ့တော့အဲ့ဒီ period ဆိုတဲ့ဟာလေးကို봐လုံးနဲ့ definition လေးရေးထားပါ PERIOD PDF ဆိုပြီးတော့အပေါ်ဆုံးမှာရေးလိုက်ပါပြီးရင် the time for one swing of a pendulum is called its period ဒါပဲ bracket ထဲဆာထည့်ရင်းစရာမလိုပါဘူး one swing တစ်ခါသွားတာဥပမာပခက်လွှဲတာလေတူတူပါပဲပခက်လွှဲတယ်ကိုကဒီဘက်ကကင်ထားပြီးလွှဲပစ်လိုက်တယ်ကိုယ်စီပြန်ရောက်လာတဲ့အချိန်အဲ့ဒါ one swing ပဲ hovertake ကိုသွားတယ်ပြင်ပြန်ရောက်လာတယ်အဲ့ဒါ1 swing ဒီကနေလွှတ်လိုက်တယ် hovertake ကိုသွားတယ် hovertake ကနေဒီဘက်ပြန်ရောက်လာတယ်အဲ့ဒါ1 swing သဘောပေါက်လားမသိဘူးအားလေရေးထားပါ PDF ရဲ့ PDF ရဲ့လို့ခေါင်းစဉ်တက်ပါခေါင်းစဉ်ဆိုတာအပေါ်မှာ PDF လို့ရေးလိုက်ပါပြီးရင်အောက်ကနေဗာရေးမလဲ the time for one swing of a pendulum is call is period

Have. I will eat it. No, the time for one swim off a pendulum is called a period. Okay, I'll pee. Let's go to a little am not going Question eight. Hey. many television such shows 25 images image mhs core frames e second hmm? television show sure တွေမှာတစ်စက္ကန့်ကိ e ုပုံရိပ်ဘယ်နှခုဇက်တိုက်ပြလဲ25ခုဇက်တိုက်ပြလိုက်တယ်အဲ့ဒါ one frame လို့ခေါ်ပါတယ်တစ်စက္ကန့်အတွင်းမှာပ e ုံရိပ်25ခုဇက်တိုက်သွားတဲ့အတွေ့အကြုံဘာဖြစ်လဲပုံရိပ်တစ်ခုချင်းတစ်ခုချင်းဟာဖြတ်သွားတဲ့အတွေ့အကြုံ တက်ဆက ai. e so, ai ်ရင်မြင်ရတဲ့ပုံဖြစ်သွားတယ်ဇွန်တစ်ချောင်းကို깟နေအစာစာကိုခတ်တယ်ပဇက်တဲထည့်တယ်အဲအဲ့ဒီဥစားတက်ဆက်တဲ့ဖြစ်သွားတာဟုတ်လားဇွန်ကို깟တာတစ်ချက်ပြီးရင်အစာနှာကိုယောက်တာတစ်ချက်ခတ်လိုက်တာတစ်ချက်ပြီးရင်အပေါ်ကိုတက်လာတယ်တစ်ချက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 ်တက်လာပြီးတော့မှပဇက်နှာကိုယောက်တယ်အဲ့လိုမျိုးကိုစုစုပေါင်းပောင်းပြီးတော့တက်ဆက်တဲ့ပြလိုက်တဲ့အခါပါဖြစ်တယ်သူဒီအစာစာကိုခတ်ပြီးတော့စားနေတယ်ဆိုတဲ့ပုံစံ smooth ဖြစ်ဖြစ်နေမြင်ရပါတယ်အဲ့ဒါကို one frame လို့ Image. What is the time interval between one frame and the next? time interval? For 25? Time for time interval between one frame and the next equal to 1 by 25. 1ကို25နဲ့ divide လောက်လိုက်ပါစက္ကန့်ထည့်လိုက်ပါပြီးသွားပြီနံပါတ်8နံပါတ်8က1/25 second ပြီးသွားပါပြီ0.00ထွက်လာလိမ့်မယ်နော်1/25 second ရေးလိုက်ပြီးသွားပါပြီ

အခါ90လွယ်ခိုင်းနေအချိန်ဘယ်လောက်လဲမှတ်ထားလိုက် Calculate the average time per swim in each case each case ခလာ case တစ်ခုစီမှာ average time တွေတွက်ပေးပါ20 swim ကိုဘယ်လောက်ကြာ17.4 second ကြာ average ဆိုတာ one swim ကိုဘယ်လောက်လဲလို့ပြောတာ each swim ဆိုတာ one swim လွယ်ပါတဲ့70.4 second ကို20နဲ့ divide လုပ်လိုက် one swim တွက်ပြီဗော ပြန်တခါ time for 50 swing က43.2 second 1 swing အတွက်လို့ခြင်း43.2 second ကို50နဲ့ divide လုပ်လိုက်ပေါ့1 swing ဖြတ်ပြီးပေါ့ဒါကိုပြောတာပါ average ယူတာ။ဘာကြောင့် average ယူရလဲဆိုတော့အကျောင်းကိုလည်းတွက်ပြအောင်။တ็จတ်သွားတယ်ညံလာတယ်အချိန်လေးကတူတူလေးမင်း light ပြီးတော့ counter light နှိမ့်ရင်မှန်မှန်နိုင်မအောင် counter နှိမ့်ဖို့အတွက်မလွယ်ပါဘူး။အဲ့တော့အချက်ရမြန်မြန်တွားပြီးတော့ပဲလုပ်လေ counter ကို10ကောက်တွားပြီးမှအခါနှိမ့် အကောင့်90လောက်ပြီးမှတစ်ခါနှိပ်အကောင့်90လောက်ပြီးမှတစ်ခါနှိပ်အဲ့ဒါဆိုလို့ရှိရင် main နဲ့အ chain ကိုနှ र, ိပ်ရတာအ chain ရတယ်လို့ပို့ပြီးလဲတိကျတဲ့အဖြေကိုရတယ် more accuracy ဖြစ်ပါတယ်ပို့တိကျတာဒါကြောင့်မလို့အ chain နည်းနည်းလှုပ်လာပါတကြိမ်တည်းဆိုလို့ရှိရင်လက်ကလှုပ်လိုက်ပြန်ဖမ်းလိုက်တာ ਨੇ နည်းနည်းလေးအကွာဟာရှိတတ်ပါတယ်အ chain 90လောက်30လောက်အဲ့လိုမျိုးနှစ်ခါသုံးခါလှုပ်ပြီးဆန်းတဲ့အခါကြရောရှင်ဘာဖြစ်လဲမှန်ွားပါတယ်တစ်ခါစီအတွက်ကိုじゃတော့မလုပ်လဲ အချိန်20အတွက်အချိန်ဆိုလို့ရှိရင်20အတွက်ဆိုလို့ရင်20အတွက်ဆိုလို့ရှိရင်ဘယ်လောက်လဲဆိုတော့20နဲ့စားပေါ့အချိန်60လောက်ပြီးတော့20အတွက်ပြန်ရှားမှာဆိုလို့ရှိရင်အဲ့ဒီသုစုပေါင်း total time ကို60နဲ့စားလိုင်းရရပါတယ်ဒါကြောင့်မလို့1 swim အတွက်ကပထမတစ်ခုကဘာတွက်မလဲ1 swim အတွက်က17.4 second ကို20နဲ့ divide လောက်ပါအဖြေတစ်ခုထွက်ပါလိမ့်မယ်43.2 second ကို50နဲ့ divide လောက်ပါအဖြေတစ်ခုထွက်ပါလိမ့်မယ် အဲ့တော့17.4 / 20ဒါတခု43.2 / 50ဒါကတခုအဲ့နောက်ခုတွက်ပြပါငါလည်းအဖြေ3 4ရရေးပြင်မှာနော်ကိုယ်တိုင်လည်းတွက်ကြည့်ပါ17.4 / 20 = 0.87ရပါ

အကျိန်90လောက်ထွက်တာပိုပြီးတော့ accurate ဖြစ်ပါတာပိုတိကြတာပေါ့အကျိန်များလေပိုတိကြလေပဲ အဲ့တော့မှတော့ဘာကြီးခိုင်းလဲ The answer are slightly different can you suggest any experimental reason for this အ answer နှစ်ခုနှက်နှလေးกว่าပါလေအဲ့ဒီအပေါ်မှာမေးဘာပြောနိုင်ကြလဲ experiment လုပ်မယ်ဆိုမှတ်ထားပါအကျဉ်းရည်များများလုပ်လေ Ta biết này. Phù đó. Accurate khi lì Accurate answer phù More detail. đó. Detail Họ nó. A trên gì Ai đó. More experiment. To give. Bhe. More accurate answer, đó vậy. To get, to more to give, thế đại gì, More experiment. accurate to give more accurate value ဒါပဲ experiment များများလုပ်လေ accurate value ဆိုတော 8, 8, ့တိကျတဲ့တန်ဖိုးပို့ပြီးတော့ထွက်လာလေပို့ပို့တိကျလာလေ0.887ဒီ roughly ဖြစ်တယ်0.864ဒီပို့ပြီးတိကျတယ်ဟောအကြိမ်တရလောက်ရင်ပို့ပြီးသူတဲ့တိကျတဲ့အဖြစ် decimal နဲ့ပို့ထွက်လာပါလေ ပေါ်ပြီးအนุစိတ်ပြီးတော့အဖြေထွက်လာလိမ့်ဒါကိုပြောချင်တာကဲအဲ့ဒါလေးရေးလိုက်အားလေးရေးပြီးရင်ဒီနေ့ကျမရက်ထားပေးမယ်နောက်ဖန်ကြလို့ရှိရင် question next week ကြလို့ရှိရင် next week အတန်းကျရင် question and problems ပြောမယ်ပြောပြီးတာနဲ့နောက်တစ်ခန်းတစ်ခါစထားမယ်တစ်ခန်းတစ်ခန်းကို3ချိန်လောက်ပါပဲအလုံးလုံးသင်ရတာเนาะ3ချိန်လောက်စီပဲသွားမှာတစ်ိတ်ရှိတဲ့အခန်းကမှာ9ချိန်6ချိန်လောက်ဖြစ်မှာ တခန်းတခန်းကိုတုံးလေးချင်းနဲ့ပုံမတင်ရပါဘူး။နော်တခန်းမိတခန်းပြီးသွားလေ။ပေချာတော့တခန်းချင်းကိုလိုက်ပြီးတော့ပါဖြစ်လေ။ပေချာနားလည်အောင်လိုက်လုပ်တာပါ။နောက်ခန်းတက်သွားတဲ့အခါရှေ့အခန်းဟာတွေမပိတ်ပါနဲ့။ 阿拉。